อารมณ์มิงลาวะติดอากูมันนี่เปลี่ยนเลยจูซูไล่เลยเนาะทีมาจโนเปียวเสียอะไรเนเน่ชื่อเลยวะเนาะทีนี้ก็จโนดีชแนลโกทองแก่ดาตะนิดจ่อแก่พี่บ่เนาะตะนิดจ่อแก่พี่เนี่ยเฉยมาจโนบักก็นี่พี่รอดาตะชิ้นนี่โกตีนพี่ได้ปုံสันบ่เนาะตะชิ้นนี่โกตีนพี่ได้ปုံสันมาจโนอ่ะนุ๊กอลุบ่นุ๊กไม่ปาเบนเนี่ยนุ๊กอลุบกะลีดิโกจโนตีนพี่แก่บ่เนาะดาดูไลน์ตีโดยาอ๋อပြောရမယ်ဆိုရင်ကျွန်တော်ကဒါအလိုလိုက်ခဲ့တာပေါ့လေအလိုပဲပြောရမယ်အလိုလိုက်ခဲ့တဲ့တဘောမျိုးဖြစ်သွားတယ်ပေါ့နော်ဒါကြောင့်မို့လို့ကျွန်တော်ကလေဒီဗီဒီယိုတင်ပြီးရင်နောက်ထပ်လာမယ့်ဗီဒီယိုတွေမှာကျွန်တော် notes နဲ့ပဲကျွန်တော်ပြတော့မယ်နော် 1-2 note ကိုကြည့်တတ်ဖို့အတွက်ကျွန်တော်တို့ note ကိုလုံးမှဖြစ်မယ်ပေါ့နော် note ကိုလုံးရမယ်ဘာလို့လဲဆိုတော့ဒီ 1-2 note ကကျွန်တော်တို့အနည်းလေးပေါ့နော်notes ကကျွန်တော်တို့2မျိုးလောက်တော့ကျွန်တော်တို့ကြည့်တတ်ရမယ်လေကျွန်တော်တို့ note 2မျိုးလောက်တော့ကြည့်တတ်ထားရမယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံမှာနေတဲ့အတွက်မြန်မာသချင်းတွေကိုအဓိကတီးတဲ့အတွက်ကျွန်တော်တို့ဒီ 1-2 note ကိုတော့ကျွန်တော်တို့ရှောင်လွဲလို့မရဘူးပေါ့နော်ဒီ 1-2 note ကိုကျွန်တော်တို့ကြည့်ဖို့အတွက်ကျွန်တော်ဟိုးအရင်တော့ကဒါ key တွေနဲ့ပတ်သက်တဲ့ position တွေပေါ့နော်စကီးတွေ position တွေကိုကျွန်တော်သင်ခဲ့ပေးဘူးတဲ့အဲ့ဒီဟာတွေကိုကျွန်တော်တို့ကအခြေပြုပြီးတော့နောက်လာမဲ့တချင်းလေးကိုကျွန်တော်တို့အဲ့ဒီစကီးတွေကပဲတွားပြီးတော့ယူပြီးတော့တီးရမယ်ပေါ့နော်ဒီလိုမျိုးဆုံးဖြတ်လိုက်ရတယ်ဆိုတော့ကျွန်တော်ဘက်ကနေပြီးတော့ကျွန်တော်တာဝန်မကြည့်သလိုခံလာရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကတပုတ်တင်တယ်တချင်းတပုတ်ကိုပေါ့နော်တချင်းတပုတ်ကိုကျွန်တော်တပုတ်တင်တယ်ဒီတပုတ်ပဲတတ်မယ်နောက်တခြားတချင်းတွေတတ်မှာမဟုတ်ဘူးအဲကြောင့်မို့လို့ 1-2 note ကအနည်းလေးကျွန်တော်တို့အခြေခံအားဖြင့်ကြည့်ထားတတ်တယ်ဆိုရင်ကျွန်တော်တို့တချင်းတော်တော်များများကိုကြည့်ပြီးတော့တီးလို့ရမယ်ပေါ့နော်လေ့ကျင့်လို့ရမယ်နောက်ပြီးတော့ဒီ 1-2 note ကြည့်ဖို့အားတာတဲ့အချက်တွေရှိတယ်ကျွန်တော်တို့ဘာတွေအားတာလဲဆိုတော့တချင်းတစ်ပုဒ်ပါဗျာကျွန်တော်တို့တီးလိုက်မယ်ဆိုရင်တောက်လျှောက်လီတစ်ခုဟာနော်လီတီးမယ်ဆိုရင်ဆိုလိုတစ်ခုဟာတောက်လျှောက်ကြည့်တီးလိုက်ရတာမျိုးမဟုတ်ဘူးပေါ့နော်ကျွန်တော်တို့စောက်ရတဲ့အချိန်တွေရှိတယ်တိုင်းနေပေါ့နော်ဒီအချိန်တွေကျွန်တော်တို့ဒီ beat ဒီမှာ beat စောက်လိုက်ရတာတွေရှိတယ်အဲ့လိုမျိုးတွေတစ်ဆက်တည်းတီးွားတာမဟုတ်ပဲねအခုကျွန်တော်ကဒါနှုတ်အလွတ်ပြခဲ့တဲ့အခါမှာကျတော့ကျွန်တော်ကဒီစောက်ရမယ့်နေရာကြီးကျွန်တော်ပါဇက်နဲ့ပဲပြောခဲ့တာဗောနော်ပါဇက်နဲ့ပဲကျွန်တော်အဒီနေရာမှာစောက်ရမယ်တန်စင်ကဒီလိုရှိတယ်တန်စင်ကိုနားယူဝအောင်နားထောင်ပြီးကျွန်တော်တီးတာကိုလိုက်ကြည့်ပြီးတီးဗောအဒီပုံစံလေးကျွန်တော်အရန်ကြီးအလိုလိုက်ခဲ့တာတချို့တွေကလည်းကျွန်တော်ကိုပြောတယ်ဗောနော်စိတ်ပူတာငါ 1-2 note နဲ့မတင်တော့ဘူးဆိုရင်တို့တော့ခက်ခဲတယ်ဗောဒါပေမဲ့စိတ်မပူနဲ့နော်ကျွန်တော်တင်ပြီးတဲ့ပုံစံအတိုင်းဒါလိုက်ခဲ့ပေါ့နော်ကျွန်တော်နောက်ကိုကျွန်တော်တွားတဲ့ပုံစံအတိုင်းနေတာလိုက်ခဲ့1-2 note ကကြည့်ကိုကြည့်တတ်ရမယ်ဒါကျွန်တော်အမခံတယ်ကျွန်တော်ဘက်ကလေအမခံပြီးနိုင်တယ်ဒါကြောင့်မို့လို့ကျွန်တော်ဒီအစီအစဉ်လေးကိုကျွန်တော်ပြောင်းလိုက်တာပေါ့နော်တင်ခဲ့တာလည်းတစ်နှစ်ကျော်ခဲ့ပြီနော်တစ်နှစ်ကျော်ခဲ့တဲ့အချိန်မှာကျွန်တော်တီးတဲ့အပုတ်လောက်ပဲရမယ်ပေါ့ကျွန်တော်တွေးမိတယ်ဒီဟာလေးကိုလေနောက်ပြီးတော့ဒီ 1-2 note ကမကြည့်တတ်ဘူးဆိုရင်ကျွန်တော်တို့တွေတော်တော်နင့်လာတယ်လို့ပြောရမယ်နောက်ပြီးတော့အခုကျွန်တော်ပြခဲ့တဲ့ပုံစံတွေကတကယ်ဘောင်နဲ့စနစ်နဲ့တွားမယ်ဆိုဘောင်မဝင်ဘူးပေါ့နော်ပြောရမယ်ဆိုရင်ဘောင်မဝင်ဘူးဒါကြောင့်မို့လို့ကျွန်တော်ကဒါဘောင်ဝင်နေဖြစ်စီမဝင်နေဖြစ်စီကျွန်တော်ကတော့တိတ်ပြီးတော့အာရုံမထားဘူးပေါ့နော်ကျွန်တော်ဘက်ကနေဆိုရင်ကျွန်တော်ဘက်ကကျွန်တော်အတွေးခေါ်နေဆိုရင်ကျွန်တော်တင်ပြခဲ့တဲ့ဟာဒီဘောင်ဝင်နေဖြစ်စီမဝင်နေဖြစ်စီကျွန်တော်ကတော့ဆက်သွားနေတာပေါ့ဒါပေမဲ့ကျွန်တော်စဉ်းစားမိတယ်ပေါ့နော်တွားနေရင်ねကျွန်တော်ဒီဟာကိုအပြောင်းလဲမလုံမချင်းကျွန်တော် channel ကိုလက်ကြည့်တဲ့လူတွေကတတ်မှာမဟုတ်ဘူးကျွန်တော်တပုတ်တီးရင်တပုတ်ပဲတူတတ်မယ်ဒါအားလုံးကိုကျွန်တော်ငင်းညာလိုက်တာပေါ့နော်ငင်းလိုက်တာအရင်ဆုံးကတော့ကျွန်တော်အရန်အလိုလိုက်ခဲ့တာကျွန်တော်ဒီလိုပဲကျွန်တော်လက်တမ်းပဲပြသွားတယ်ပေါ့နော်လက်ကွက်နံပါတ်ကဘလောက်ပါညာပေါ့အဲအဲ့လိုမျိုးပြသွားတာအခုတော့ကျွန်တော်အစီအစဉ်ပြောင်းမှရတော့မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်နဲ့ပတ်သက်တဲ့လူတွေအကုန်လုံးဘောင်လေးဝင်စီခြင်းတယ်နော်ဘောင်လေးစီးတဲ့ကနေတွားစီခြင်းတယ်ဒါကျွန်တော်စေတနာပေါ့လေအဲ 1-2 note ကိုပြောင်းလိုက်တဲ့အချိန်မှာအာဒုက္ခပဲမရဘူးဟိုအဆင်မပြေဘူးလားမသိဘူးဆိုစိုးရင်စိတ်ကတော့လူတိုင်းဖြစ်မှာပေါ့နော်ဖြစ်မှာပဲဘာလို့လဲဆိုတော့ပညာရတခုကတူကတခါလဲလွယ်လွယ်နဲ့ရတာမှမဟုတ်တာနော်သူကကိုယ်အများကြီးအားဆက်ရတာ哦ဒါပေမဲ့စိတ်မပူနဲ့ကျွန်တော်ပြောပြီးကျွန်တော်စိတ်ရှိတယ်ကျွန်တော်စိတ်ရှိရှိနဲ့ဒီ 1-2 note ကိုကျွန်တော်နိုင်အောင်ကျွန်တော်ပြပြီးမယ်အဲ့ဒါကျွန်တော်တွားတဲ့အနောက်တာကျွန်တော်ရဲ့ကျွန်တော်ပြောတဲ့ဒါလေးတွေကိုနားထောင်ပြီးတော့ကျွန်တော်တီးဒီလိုမျိုးလေးကျွန်တော်တွားတဲ့ပုံစံလေးတိုင်းတာလိုက်ခဲ့
วันทุนโนกูมาจิตาบุซุยนามะน้อโปรเฟชชั่นนั่นจะจามาจิตาบุซุยนามะเจ้าโน้เช่นเดียวกูตีนายบุด้วยจีกูจิตาตัวเมแต่เจ้าโน้เจ้าโน้ไปกับอามาขันเนี่ยเจ้าโน้ดาวเนาะแต่เจ้ามูลูอับยองเลลี่ที่คุณเล่าเดี๋ยวส่วนเนาะท้องสันได้บ่เนาะใจเดือดเลยใช่ไหมมันใจเดือดเลยใช่ไหมบ่เนาะถ้าเจ้าโน้ดาวน่าเลยเด้แต่เจ้ามูลูคุณมีอับยองเลลี่เราเลยถ้าอารมณ์กองบุด้วยเนาะเจ้าโน้อับยองเลลี่เราเลยถ้านับไปเราดีวันทุนโนกี้ยาเลยขามาเจ้าโน้ดีโลเอชดีดีโน้มาปีอะไรติงกีตาร์เลยบ่เนาะကျွန်တော်ပြောခဲ့တယ်လို့ဗောဒီတင်ဂီတာတွေကိုတိတ်ပြီးတော့အာယုံနဲ့ထည့်မထားနဲ့အရင်ဆုံးကျွန်တော်တို့ကဒီနံပါတ်တွေနဲ့ဒိုရီမီဖာတွေနဲ့တွဲမိဖို့ပဲလိုတယ်ဒါကအရေးကြီးတယ်ဗောနော်ဒါကြောင့်မို့လို့ကျွန်တော်တွားတဲ့ပုံစံအတိုင်းသာကျွန်တော်နောက်ကနေလိုက်လာခဲ့ပြီးတော့မတတ်မှာမပူနဲ့ကျွန်တော်အာမခံတယ်အပြောင်းလဲလေးဖြစ်သွားတဲ့ခါကျတော့ဘယ်လိုဖြစ်မလဲဆိုတော့နည်းနည်းတော့ကတိကအောက်တော့ဖြစ်မှာဗောနော်ဘာလို့လဲဆိုတော့ပုံစံကတွားနေတာကဒီလက်တန်တီးတာလက်ကွက်နေရဘလောက်ပါညာလက်တန်တီးခဲ့တဲ့လူတွေဆိုတော့ยุติยะจีโนสကိုခုံကူးွားတဲ့ခါကျရင်ပြဿနာလေးနည်းနည်းရှိတယ်။ဘာပြဿနာလဲဆိုတော့လက်ကွက်ပြဿနာပေါ့နော်။လက်ကွက်တွေဘယ်နေရာမှာကျွန်တော်ကတော့လက်ကွက်ထည့်ပြောမှာမဟုတ်တော့ဘူးဖြစ်တဲ့အတွက်လေ။ဒါပေမဲ့မပူနဲ့။ तू ကစကီးတစ်ခုက तू ကလက်ကွက်သတ်မှတ်ထားတာရှိတယ်နော်။စကီးတွေကလေ။ဒီတစ်ခုကတချင်းတစ်ပုတ်ကိုကျွန်တော်တို့ကတီးမယ်ပေါ့။တချင်းတစ်ပုတ်ကိုတီးမယ်ဆိုရင်အဲ့ဒီတချင်းတစ်ပုတ်မှာပါတဲ့သူ့ရဲ့စကီးပိုဆီရှင်ဆိုတာရှိတယ်။ nose ပေါ့နော်။ဒီတစ်ချင်းမှာပါတဲ့ဒီ notes ကသူကန့်သတ်ချက်ရှိတယ်လက်ကွက်နံပါတ်ဘလောက်ကနေဘလောက်အတွင်းထဲမှာဒီစကီးရှိတယ်ဒီစကီးထဲမှာကိုကတီးရမယ်ဆိုရင်ဒါဆိုရင်ကိုတဘောပေါက်မယ်ဒီလက်ကွက်ကိုကိုတိတ်ပြီးတော့ဘယ်လိုပြောမလဲအာယုံထားစရာမလိုတော့ဘူးဘာလို့လဲဆိုတော့သူ့မှာပါပြီးတာတတ်မှတ်ပြီးတာသူကလက်ကွက်နံပါတ်ကိုကနေဟိုမှာ7နှစ်ဆိုရင်အဲ့ဒီဂျားထဲမှာတီးရမယ်ဆိုရင်ဒါဆိုရင်တီးလိုက်တော့ပေါ့နော်ကျွန်တော်ဒီမှာပြနေဒိုကဘယ်နေရာမှာရှိဘာလို့လဲဆိုတော့ကျွန်တော်တင်ခဲ့တဲ့စကီးတွေရှိခဲ့တယ်အဲ့ဒါတွေလေ position 5မျိုးကျွန်တော်တင်ခဲ့ဘူးတာရှိတယ်လေနော်အဲ့ဒီ position 5မျိုးကိုကျွန်တော်ဒါ C ကနေဒါ B ထိပေါ့နော် C ကနေ B ထိကျွန်တော်တင်ခဲ့ဘူးတန်းစင်5တန်းအဲ့ဒီဟာလေးကိုအခုလောလောဆယ်တော့ပြီးစရာမရှိသေးဘူးဆိုရင်အဲ့ဒီဟာလေးကိုပြန်ပြီးတော့အာပြီးပေးပေါ့နော်တွားပြီးတော့လေးလာထားပြီးကျွန်တော်အခုနောက်တင်မဲ့တခြင်းနေရာ1 2 note နဲ့ပဲကျွန်တော်တင်တော့မှာအဲ့ဒီတော့ကျွန်တော်ခဏပြောလို့မနော်အပြောင်းလဲလေးတစ်ခုလုပ်တဲ့နေရာမှာတော့နည်းနည်း10 note ရှက်ဖြစ်စရာလေးကြီးတော့ရှိတယ်ပေါ့နော်ရုတ်တရက်ကြီးပြောင်းလိုက်တယ်ဆိုတော့ကွာကိုတော်နေကြပုံစံနဲ့တွေ့ဖယ်သွားတဲ့ပုံစံကလေနည်းနည်းလေးတော့ပြင်ပန်းသွားမယ်ဒါပေမဲ့အများဆုံးတစ်ပုတ်နှစ်ပုတ်ပေါ့နော်တစ်ချင်းတစ်ပုတ်နှစ်ပုတ်မှာတော့နည်းနည်းကတိရဲ့အဲ့လိုဖြစ်မယ်ဒါပေမဲ့နောက်ပိုင်းအပုတ်တွေမှာသူတဖြည်းဖြည်းပြန်ပြီးတော့အသားကျသွားပါလိမ့်မယ်ဒါကျွန်တော်ဘက်ကကျွန်တော်စည်စနာပေါ့နော်ကျွန်တော်တီချာတွေးတဲ့ဒီဥစ္စာကိုလေတစ်နှစ်လောက်ဟိုတစ်နှစ်ကျော်ရှိပြီ channel ထောင်ခဲ့တာပေါ့နော်ဒီတစ်နှစ်ကျော်အတွင်းမှာကျွန်တော်ဘာမှမပြီးနိုင်ခဲ့ဘူးတိတ်ပြီးတော့လေအချင်းတွေပဲကျွန်တော်ပြီးနိုင်ခဲ့တယ်ပေါ့နော်ဒီဆိုလိုတွေပဲတချင်းနဲ့ပတ်သက်တဲ့ intro တွေဒါတွေပဲကျွန်တော်ပြီးခဲ့တယ်ကျွန်တော်ပြီးတော့ပဲတချင်းတပုတ်ဆိုတပုတ်ပဲရခဲ့မှာပဲဟုတ်တယ်နော်အဲ့ဆိုတော့ကျွန်တော်ကိုအာမကိုပဲနဲ့ကျွန်တော်ပြခဲ့တဲ့အဒီကိုအခုကျွန်တော်ပြမဲ့1 2 note တွေကိုဂယုတဆိုင်နဲ့လေးလာပြီးတော့လေးလာခဲ့ပြီးတော့ကြီးခဲ့မယ်ဆိုရင်နောက်ပိုင်းကျွန်တော်မပါရင်လည်းဒီ1 2 note ကကျွန်တော်တို့ note စာရွက်ရှိပြီဆိုရင်ကျွန်တော်တို့ကြည့်ပြီးတော့ပြီးလို့ရနေတော့ပြီနော်ဒါကျွန်တော်ဘက်ကစီစဉ်တာ။ဒါကြောင့်မို့လို့အပြောင်းလဲဖြစ်တာကိုစိတ်နှောင့်ယှက်မဖြစ်နဲ့။အားလုံးအတွက်ကျွန်တော်ကောင်းဖို့ကျွန်တော်စီစဉ်တာပေါ့နော်။တခုခုကျွန်တော်ပြီးခြင်းတယ်။ channel တွေရောက်လာတဲ့လူတွေကိုဒါတခုခုတော့ရစီခြင်းတယ်။ဒါကျွန်တော်စီစဉ်တာပေါ့လေ။တခုခုရဝါစီခြင်းတယ်။ဒါကြောင့်မို့လို့ကျွန်တော်အစီအစဉ်လေးပြောင်းလိုက်တာပါလို့နော်။အစီအစဉ်ဒီနေ့ကစပြီးတော့ကျွန်တော်နောက်ပိုင်းတင်တဲ့တခြင်းတွေကိုအစီအစဉ်ပြောင်းပြီးတော့တင်မာတော့မယ်။1 2 note နဲ့နော်။ဟုတ်ပြီ။ဒါဆိုတော့အားလုံးကိုကျွန်တော်ဒီနေရာမှာတခုပြောချင်တာကကျွန်တော်ပြခဲ့တဲ့ဒီတန်စင်ခုနှစ်တန်ပိုဇီရှင်ဆိုတာရှိတယ်လေအဲ့ဒါလေးတွေကိုပဲတွားပြီးတော့နည်းကြည်ညက်သွားအောင်နည်းလေးကြည့်ပြီးပေါ့နော်အဲ့ဒီဟာလေးကိုပဲရောရောဆယ်အဲ့ဒါလေးတွေကိုပြန်ပြီးတော့နှွေးထားပြီးနောက်ပိုင်းတစ်ချိန်နေဆိုရင်ကျွန်တော်တို့အဲ့ဒီကီးတွေထဲရပဲလာမှာဆိုတော့လေဟုတ်ပြီနော်ဒါကျွန်တော်အပြောင်းလဲလေးပြောင်းလိုက်တာကျွန်တော်ပြီးခြင်းနဲ့ဒါပညာရက်တစ်ခုပေါ့နော်ကျွန်တော်ရစီခြင်းတယ်ဟုတ်ပြီနော်ဟုတ်ပြီဒီနေ့ကျွန်တော်ပြောချင်တာကတော့ဒီလောက်ပဲဒါကြောင့်မို့လို့ကျွန်တော်ဒီမှာဗီဒီယိုလေးရိုက်ပြီးတော့တက်လာတာပေါ့နော်ကျွန်တော်မအားရတဲ့ကြားတွေကနေဟုတ်ပြီအားလုံးကိုအထူးကျေးဇူးတင်ပါတယ် channel ကိုဒီဇိုင်းမမတ်အားပေးနေတဲ့လူတွေရှိတာကိုလည်းကျွန်တော်တွေ့ရတယ်ဒါကြောင့်မို့လို့တယောက်ချင်းစီတိုင်းကိုကျွန်တော်ဒီနေရာကနေအများကြီးကျေးဇူးတင်တယ်နော်အားလုံးကျမ်းမာချမ်းသာပြီးတော့အဆင်ပြေချမ်းမွေးကြပါစေလို့ bye bye